ကပ္ပုချံအခန်းကြီး7အငယ်1မှ5သာရဖျားသည်လဲအာပြန်ကိုခေါ်တော်မူ၍တင်ဤပြည်နှင့်တကွအမျိုးသားချင်းပေါ့ဖော်များတဲ့ကထွက်ပြီးလျှင်ငါပြက်လက်တန့်သောပြည်သို့တော်တော့ငါဒီတင့်ကိုလူမျိုးကြီးဖြစ်စေမည်ငါကောင်းကြီးပေး၍တင်ဤနာမကိုကြီးမြတ်စေမည်တင်ဒီကောင်းကြီးခံရသောသူဖြစ်လိမ့်မည်တင့်ကိုကောင်းကြီးပေးသောသူကိုငါကောင်းကြီးပေးမည်တင့်ကိုချိန်ဆဲသောသူကိုငါချိန်ဆဲမည်တင့်အားဖြင့်လဲလူမျိုးအပေါင်းတို့သည်ကောင်းချီးမင်္ဂလာကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏ထို့သောထာဝရဘုရားမိန့်တော်မူသည့်အတိုင်းအာပြန်ထွက်သွား၍လောတလဲလိုက်လေ၏အာပြန်သည်ခံရမြို့မှထွက်သွားသောအခါအသက်85နှစ်ရှိ၏အာပြန်သည်မယားစာရဲအကိုသားလောတနှင့်အဥ္စာယတသမြတ်ကို၎င်းခံရမြို့၌ရသောလူတို့ကို၎င်းယူပြီးလင်ခန္ဓာပြည်တို့ရောက်ချင်းငါထွက်သွား၍ထိုပြည်တို့ရောက်ကြ၏အငယ်6မှ9အာပြန်ဒီထိုပြည်ကိုလျှောက်သွား၍ရှိခင်အယမောရီတပိတ်ပင်တို့ရောက်လေ၏ထိုအခါခန္ဓာအမျိုးသားတို့သည်ထိုပြည်၌ရှိကြ၏ဒါရဖျားဒီအာပြန်အားထင်ရှား၍ဤပြည်ကိုတင်းအမျိုးနွယ်အားငါပေးမည်ဟုမိန့်တော်မူ၏ထိုတို့ထင်ရှားတော်မူသောသာရဖျားဖို့ထိုအရ၌ရစ်ပလင်ကိုတီလေ၏ထိုအရမှတွားပြန်၍ဘေတလန့်မြို့အရှိ၌ရှိသောတောင်တို့ပြောင်းသည်ဖြင့်ဘေတလန့်မြို့အရှိအာဤမြို့အနောက်ဆက်ကြားမှတဲကိုဆောက်၍သာရဖျားဖို့ရစ်ပလင်ကိုတီပြီးလျှင်သာရဖျား၏နာမတော်ကိုပထနာပြု၏အာပြန်သည်ခရီးသွားလျက်ပြောင်းလျက်တောင်မျက်နှာသို့ရောက်လေ၏အငယ်30မှ16ထို့နောက်ခန္ဓာပြည်၌အစာခေါင်းမခြင်းဖြစ်၏အလွန်အစာခေါင်းမသောကြောင့်အာပြန်သည်ဧကရုပြည်၌တဲခိုခြင်းငှာတော်လေ၏ဧကရုပြည်နှင့်ဤသောအခါမိမိမယားစာရဲကိုတင်သည်အစင်းလှသောမိမဖြစ်သည်ကိုငါသိ၏အေကုတုလူတို့သည်တင့်ကိုမြင်သောအခါဤမိမသည်သူဤမယားဖြစ်၏ဟုဆိုလျက်ငါ့ကိုတတ်၍တင့်ကိုအသက်ချမ်းသာပေးလိမ့်မည်တို့ဖြစ်ပြီးတင်သည်ငါ့နှမဖြစ်ကြောင်းကိုပြောပါလော့တို့ပြောလျင်တင့်အတွက်ငါကောင်းစားလိမ့်မည်တင်းဤယေရှုအားဖြင့်ငါအသက်ချမ်းသာရလိမ့်မည်ဟုဆို၏အာပြန်သည်အေကုတုပြည်သို့ရောက်သောအခါသူဤမယားသည်အလွန်အစင်းလှသည်ကိုအေဂုတုလူတို့သည်မြင်ကြ၏ဖာရောဘီ၏မူးတော်မတ်တော်တို့လည်းမြင်၍ရှေ့တော်၌ချီးမွမ်းပြီးလင်နန်းတော်သို့တွင်ရကြ၏ဖာရောဘီသည်ထိုမိမအတွက်အာပြန်၌ဂျေစုပြုသည်ဖြင့်သူသည်တိုးနွားမြဲတီမြဲမကျွံယောက်ကြာကျွံမိမကလောက်များနှင့်ကြွယ်ဝ၏အငယ်19မှ20သာရဖျားဒီအာပြန်ဤမယားစာရက်အတွက်ကြောင့်ဖာရောဘီမဆက်၍နန်းတော်သားတို့ကိုကြီးသောဘေးရန်ဖြင့်ဆုံးမတော်မူ၏ဖာရောဘီသည်လည်းအာပြန်ကိုခေါ်၍တင်သည်ငါ၌ပြုသောအမှုကားအဘယ်သို့နည်းသူသည်တင်းဤမယားဖြစ်ကြောင်းကိုငါအားအဘယ်ကြောင့်မပြောသနည်းငါသည်သူကိုသိမ့်ပိုက်စေခြင်းငါသူသည်ငါနမဖြစ်သည်ဟုအဘယ်ကြောင့်ဆိုသနည်းတိမယားကိုယခုယူ၍တွားလို့ဟုအမိန့်ရှိ၏ထို့သောအာပြန်အမှုကိုစီရင်၍မိမိလူတို့အားမှားထားသဖြင့်သူတို့သည်အာပြန်၌ရှိသမျှသောဥစ္စာနှင့်တကွတမီးမောင်နှံတို့ကိုလွတ်လိုက်ကြ၏